မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပထမဆုံးတင်ဆက်ပေးမယ့်သတင်းအကြောင်းကတော့မုံမောင်မြို့ရှိစစ်ကောင်စီတပ်သားများထွက်ပြေးသွား၍မြို့ကို KIA စတင်ထိန်းချုပ်တဲ့သတင်းကိုတင်ဆက်ပေးပါမယ်ကချင်ပြည်နယ်မုံမောင်မြို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကထိန်းချုပ်နိုင်ပြီဖြစ်ကြောင်းစစ်ရေးသတင်းရင်းမြစ်တအူးကအတည်ပြုပါတယ်မေလ9ရက်မှာမုံမောင်ရဲစခန်းကိုသိမ်းပိုက်ပြီးနောက်မြို့ပေါ်ရှိစစ်ကောင်စီတပ်များကို KIA ကဆက်လက်ထိုးစစ်ဆင်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်များထွက်ပြေးသွားကြောင်းစစ်ရေးသတင်းရင်းမြစ်တချို့ကအတည်ပြုပြောကြားပါတယ်တခြားကချင်စီရေးသတင်းရင်းမြစ်တို့ကလည်းမိုးမောင်းမြို့တွင်လိုက်လံချိန်မုံရာစကားစများကြံကင်းရွာပဲဆုတ်ခွာထွက်ပြေးသွား၍မေလာရှိရဲ့ညနေ6နာရီမှာမြို့ကိုထိန်းချုပ်ထားနိုင်ပြီဟုအတည်ပြုပါရယ်ထို့ကြောင့်မြို့ပြင်ရှိခမာရ430ခွန်တက်စကန်တာကြံရှိတော့ဟုလည်းစီရေးသတင်းရင်းမြစ်ကအတည်ပြုထားပါရယ် KIA ဟာမက်လ9ရက်ထိုးစစ်အရှိန်မြင့်ခဲ့တဲ့အချိန်မှစ၍မိုးမောင်းမြို့နယ်ရှိတရင်ဌာနချုပ်အများအပြားကိုသိမ်းပိုက်ထားပြီးဖြစ်ပါရယ်ဒေါ်ဖုံးရန်ကုန်းလော်မြို့တင်နွယ်လန်းအပါဝင်မိုးမောင်းမြို့နယ်ရှိစစ်ကောင်စီတရင်ဌာနချုပ်များမြို့နယ်အတွင်းရှိစစ်ကောင်စီတပ်စခန်းများကိုသိမ်းပိုက်ပြီးဖြစ်ပါတယ်မေလ9ရက်မှာမြို့ကိုဦးတည်ထိုးစစ်ဆင်ရာရဲစခန်းကိုသိမ်းနိုင်ပြီးမေလ10ရက်နေ့မှာမြို့ကိုထိန်းချုပ်နိုင်သည့်အခြေအနေဖြစ်ကကြံနေတဲ့တပ်စခန်းတချို့ကိုသာတိုက်ခိုက်သိမ်းပိုက်ပြီးပါကမုံမောင်မြို့နယ်တစ်ခုလုံးကိုထိန်းချုပ်ထားနိုင်ပြီဖြစ်ပါတယ်မေလ9ရက်ကလည်းမုံမောင်နေဆက်ဆက်နေတဲ့ဗမော်မြို့နယ်မှာစစ်ကောင်စီတပ်စခန်းတချို့ဝိုင်းမော်မြို့နယ်ရှိစစ်ကောင်စီပြည်သူ့စစ်တပ်စခန်းတချို့မန်စီရဲစခန်းကို KIA ကသိမ်းပိုက်ခဲ့ကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့နောင်ချိုမြို့နယ်မှာတိုက်ပွဲပြင်းထန်တရက်ကုန်းရွာစခန်းအားဆက်လက်ထိန်းချုပ်ထားဟုမန္တလေးပြည်ရဲ့အသိပေးတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့နယ်တရက်ကုန်းချင်းရွာစခန်းအားပြန်လည်ရရှိရန်စစ်ကောင်စီတပ်ကနေ့စဉ်အပြင်းထန်ထိုးစစ်ဆင်နေတော်လဲအဆိုပါစခန်းအားအပြည့်အဝထိန်းချုပ်ထားစေဖြစ်ကြောင်းပြည်သူ့ကာကွယ်တပ်မတော်မန္တလေး MDY ပြည်ရဲ့ကမေလ10ရက်မှာထုတ်ပြန်ပါတယ်စစ်ကောင်စီရဲ့စစ်တပ်ကတို့ DSC ရှိတဲ့ပြင်းဦးနယ်မြို့နယ်စေမိုင်ကန်သာကွာဝေးပြီးတရက်ကုန်းစခန်းကိုမန္တလေးပြည်ရဲ့က AB15 ရက်ကလေးကတင်ပိုက်ထိန်းချုပ်ထားရာရင်းစခန်းပြန်လည်ရရှိရေးအတွက်စစ်ကောင်စီကမြေပြင်အင်အားအလုံးရင်းနဲ့သာမကလက်နက်ကြီးပစ်ကူများလေကြောင်းပစ်ကူများဖြင့်ပါအပြင်းထန်ထိုးစစ်ဆင်နေတယ်လို့မန္တလေးပြည်ရဲ့ကထုတ်ပြန်ပါတယ်တရက်ကုန်းချင်းရွာနေတိုက်ပွဲတွေစစ်ကောင်တရက်ကုန်းကျင်းရွာအနီးတိုက်ပွဲတွင်စစ်ကောင်စီတပ်ကလေကြောင်းမှဓာတ်ရုအစိတ်အသင့်ပုံများကျဲချတိုက်ခိုက်ခဲ့ကြောင်းလည်းမန္တလေး PDF ရဲ့ပြောရေးဆိုခွင့်ရှိသူကိုအော့စမွန်ကပြောပါရယ်တရက်ကုန်းကျင်းရွာအနီးမှာတိုက်ပွဲများပြင်းထန်နေရာမေလ10ရက်ညနေ3နာရီခွဲကမှစစ်ကောင်စီဘက်ကဓာတ်ရုအစိတ်အသင့်ပုံများဖြင့်ကျဲချတိုက်ခိုက်ခဲ့ကြောင်းမန္တလေး PDF ကသတင်းထုတ်ပြန်ထားပါရယ်အဆိုပါဓာတ်ရုအစိတ်အသင့်ပုံများကြောင့် PDF တပ်ဖွဲ့ဝင်တချို့မူးမော်အော့အန်ခြင်းဝေဒနာများခံစားခဲ့ရတယ်လို့ကိုအော့စမွန်ကပြောပါရယ်စစ်ကောင်စီကမန္တလေးပြည်ရဲနဲ့ရခိုင်တိုက်ပွဲများတွင်ဓာတ်ရုအစိတ်အသင့်ပုံများအသုံးပြုခြင်းရှိမရှိကိုအော့စမွန်အားမေးမြန်းရာမရှိပါဘူးဒါပထမဆုံးအကြိမ်ပါဟုပြောပါရယ်စစ်ကောင်စီဟာမြေပြင်တိုက်ပွဲမှာအရေးမတာတော့သဖြင့်နေချောင်းတိုက်ခိုက်မှုများလက်နက်ကြီးပစ်ကူများအလွန်ကြုံအသုံးပြု၍စစ်စင်ရေးများလှုံ့ဆော်လာသည်ကိုတွေ့မြင်ရကြောင်းမန္တလေးပြည်ရဲကဆိုပါရယ်စစ်ကောင်စီနေဖြင့်တရက်ကုန်းစခန်းကိုလက်လွတ်ခဲ့ရပြီးနောက်မန္တလေးပြည်ရဲနဲ့ဖြစ်ပွားခဲ့သောတိုက်ပွဲများမှာနေချောင်းတိုက်ခိုက်မှု43ကြိမ်ထိပြုလုပ်ခဲ့တယ်လို့ဆိုကြောင်းသိရှိရပါရယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ဒေါ်အောင်ဆန်းစုကြည်ကစစ်တပ်၏ရှေ့လုပ်ငန်းစဉ်အတွက်အနောက်ရှက်ဟုအကြောင်းပြ၍ကမ္ဘောဒီးယားဝန်ကြီးချုပ်ဟောင်း၏တွေ့ခွင့်ရရေးတောင်းဆိုမှုကိုစစ်ကောင်စီပယ်ချတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံတွင်ရွေးကောက်ပွဲကျင်းပရေးနှင့် Federal Democracy ပြည်ထောင်စုတည်ဆောက်ရေးအတွက်အနောက်ရှက်ဖြစ်စေနိုင်၍ဒေါ်အောင်ဆန်းစုကြည်နှင့်ကမ္ဘောဒီးယားဝန်ကြီးချုပ်ဟောင်းဟွန်စင်တို့ကိုတွေ့ဆုံခွင့်မပေးနိုင်ကြောင်းစစ်ကောင်စီပြောခွင့်ရပုဂ္ဂိုလ်အကြမ်းဖက်ဇော်မင်းထွန်းကပြောဆိုလိုက်ပါရယ်။ယမန်နေ့အကြမ်းဖက်မင်းအောင်လှိုင်နှင့်ကမ္ဘောဒီးယားဝန်ကြီးချုပ်ဟောင်းဟွန်စင်တို့ဗီဒီယိုအွန်လိုင်းမှတဆင့်တွေ့ဆုံကြခြင်းဒေါ်အောင်ဆန်းစုကြည်နှင့်တွေ့ဆုံခွင့်ရရှိရေးဟွန်စင်၏တောင်းဆိုမှုပေါ်၎င်းကအထက်ပါအတိုင်းတုံ့ပြန်လိုက်ခြင်းဖြစ်ပါရယ်။စစ်ကောင်စီအနေဖြင့်ရှေ့လုပ်ငန်းစဉ်9ရက်ချမှတ်ထားပြီးဖြစ်၍ရင်းလုပ်ငန်းစဉ်များကိုအနောက်ရှက်ဖြစ်စေနိုင်သောလုပ်ရပ်များကိုဆောင်ရွက်မည်မဟုတ်ကြောင်းဒေါ်အောင်ဆန်းစုကြည်နှင့်ကမ္ဘောဒီးယားဝန်ကြီးချုပ်ဟောင်းတို့တွေ့ဆုံခွင့်မပြုနိုင်ကြောင်းရင်းသို့တွေ့ဆုံခွင့်မပြုနိုင်ခြင်းမှာရှေ့လုပ်ငန်းစဉ်များကိုအနောက်ရှက်ဖြစ်စေနိုင်သောကြောင့်ဖြစ်ကြောင်း၎င်းကပြောဆိုပါရယ်ဒေါ်အောင်ဆန်းစုကြည်နှင့်တွေ့ဆုံဖို့တောင်းဆိုထားတာတက်လာတာတွေ့ရတယ်ဒါနဲ့ပတ်သက်ပြီးတော့ရည်တည်ချက်ကတော့ကျွန်တော်တို့အနေနဲ့ပါတီစုံဒီမိုကရေစီစနစ်အာမခံပြီးဖြစ်တဲ့ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံနဲ့ပြည်ထောင်စုစနစ်ကိုအာမခံပြီးဖြစ်တဲ့ဒါကြောင့်မို့ကျွန်တော်တို့အနေနဲ့ပါတီစုံဒီမိုကရေစီရွေးကောက်ပွဲကိုမဖြစ်မနေဆောင်ရွက်မှာဖြစ်တဲ့ဆောင်ရွက်ဖို့အတွက်လည်းကြိုတင်ပြင်ဆင်မှုများလှုံ့ဆော်ခဲ့ပြီးဖြစ်တဲ့ကျွန်တော်တို့အနေနဲ့ရုံးမရှိလုပ်ငန်းစဉ်9ရက်ချမှတ်ပြီးဖြစ်တဲ့ဒီလုပ်ငန်းစဉ်တွေတိုင်းတနိဋ္ဌာန်ချထားပြီးဖြစ်တဲ့ဒီဘက်ကသဘောထားကတော့ရှေ့လုပ်ငန်းစဉ်ကိုနှောင့်နှေးစေနိုင်မဲ့ရှေ့လုပ်ငန်းစဉ်တွေကိုအနောက်ရှက်ဖြစ်စေနိုင်တဲ့လုံဆောင်ချက်ကိုရှောင်ရှားသွားမှာဖြစ်ပါတယ်ဟုအကြံပေးဇော်မင်းထွန်းကပြောဆိုပါတယ်2022ခုနှစ်ကမ္ဘောဒီးယားနိုင်ငံကအာဆီယံဥက္ကဌရာထူးရယူစဉ်ကလည်းကမ္ဘောဒီးယားဝန်ကြီးချုပ်ဟောင်းဟွန်စင်ကဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံခွင့်ရရှိရေးတောင်းဆိုခဲ့တော့လေစစ်ကောင်စီကပယ်ချခဲ့ကြောင်းသိရှိရပါတယ်
ဆလတ်တင်ဆက်ပေးမယ့်တင်အကြောင်းကတော့မြန်မြုံနယ်ကန်တေးရွာကိုစစ်တပ်ကဝင်ရောက်စီးနှင်ပြီးပြည်သူနှစ်ဦးကိုဖမ်းဆီးတပ်ဖြတ်ပြည်သူနှစ်ဦးကိုဖမ်းဆီးခေါ်ဆောင်သွားပြီးနေအိမ်ဆက်သုံးလုံးနှင့် PDS စကန်ကိုမိရှုဖျက်ဆီးတဲ့တရင်ကိုတင်ဆက်ပေးပါမယ်။မကွေးတိုင်းမြန်မြုံနယ်ကန်တေးရွာကိုအကြမ်းဖက်စစ်တပ်ကဝင်ရောက်စီးနှင်ပြီးပြည်သူနှစ်ဦးကိုဖမ်းဆီးတပ်ဖြတ်ပြည်သူနှစ်ဦးကိုဖမ်းဆီးခေါ်ဆောင်သွားပြီးနေအိမ်ဆက်သုံးလုံးနှင့် PDS စကန်ကိုမိရှုဖျက်ဆီးခဲ့ကြောင်းနှွေးဦးတော်လန်ရေးမြိုင်မြို့အဖွဲ့မှကိုစုဤကပြောပါရယ်။ ကန်တေးဇေယျာမှာပြန်လည်ထွက်ခွာသွားတဲ့အကျန်းဖက်စစ်တပ်စစ်ကြောင်းကိုပြည်သူကာကွယ်တပ်ဖွဲ့များကကန်တေးဇေယျာနယ်ကန်တော်ရွာဇေယျာကြားရောက်မိုင်းဆွဲတိုက်ခိုက်ရာပီဒီအက်စကမ်မှယူဆောင်သွားတဲ့ကာနစီကိုလမ်းမထားခဲ့ပြီးအကျန်းဖက်စစ်သားများတက်ဆွဲထားတဲ့ကန်တော်ရွာစခန်ကိုဝင်ရောက်သွားကြောင်းသိရှိရပါတယ်။ ကိုတိုင်းတာယာရီခန့်လက်ပံမျိုးနဲ့အတွင်ရှိစစ်ကောင်စီစစ်ဆေးရေးဂိတ်တိုက်ခိုက်ခံရပြီးတပ်ဖွဲ့ဝင်၃ဦးသေဆုံးတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ဘကိုးတိုင်းတာယာရီခန့်လက်ပံမျိုးနဲ့အတွင်ရှိစစ်ကောင်စီစစ်ဆေးရေးဂိတ်စခန်တစ်ခုကိုရမန်နေမေလ9ရက်နေ့ည07:00ဝန်းကျင်ကရွှေတန်းမြေပြည်သူ့ကာကွယ်ရေးဖွဲ့ကပူးပေါင်းပြီးတော့ဝင်ရောက်တိုက်ခိုက်ခဲ့ကြောင်းသိရပါတယ်။
Tamia Tama, Ching Tang Wei Kao Ching, Lebramio Dingo Ziwela to Miago Sisiga, Tinga Mumashiga. Pansing Yan Natemia, Tilolishi, Cape Town, Tishiabare, Tayari Kandrin, Pigate, Milan Ayagale, Opo Muneja, Tijayashi, Tusoti Kansan Pitu, Jaimu Umi also do our, Yapyaja, Dapwe Opoga, the Napi Pitaketa, Suba Apwe Tama, Tishiabare.